ခရစ်သူတပူဝဲနမ်ချောင်ရီဒီနေ့နှမတတမတူဝဲကရက်တပူမွန်ခါနလောကလေကတဆေတီတိုတဆေဖုငါစီခေနီနီစေသူစီခူယေအနီစေအစုံစီယံယေဆုခါတေရှုနမဝါနမငါနန်မရမ်ကူအန်နငါခါအကမ်တူကူယေငါနန်တီတူမဒခုမရှိအဆန်ဝေဂူဂူတရှင်တခန့်ရှုကူယေဝါနယေရှုရှင်နမခါခရတူဝေထရာယေယမခါယံနယေရှုဤအငိနမအားချန်ဤဒရုခေဝေအဆန်တိကူခတပါနနလူရရထူတာအဆန်လုခစုရီအန်ခယံရီဤနတိမနဒါဒံဝေဝါဝေဒါဒံဝါတခေနီတိမနခဒရှင်မဝါနယာဖေနမကမ္မရှလာဝေနတ်ခေါခမ်ဖေဘဲဆယ်ဘူဘင်းနငွန်းခုငါတခေနီဝေဒါချန်ရီခလူထရာယေဝါနယေရှုခဝေဒရှင်နထရာရီအလေဝါမခယေရှုယမခယံနမတမ်နွန်းရှိဝေသလွန်းရှိဝေထရာယေဝေဒလန်ဒမ်ယေရှုအင်္ဂမာခာငာနံမာရမ်ကုနငါခာအကမ်အတူကယေဝါနယေရှုဘေတရှုနထရာယေတဒမ်နွန်းရှိဝေထရာနယေရှုအီရှလာဝေပန်ဒီအစံခတပါနောပန်ဒီခဝါရတတာသံရိခတပါနောရှမန်ဂောလူပန်ဒီခဝေဒန်တေရှလာပန်ဒီဝါရတတာအစံလုခစုခတာခေနီချီဝါနေနယေရှုခဝေဒမနာလူဝေနက်နရမထာခေနီမာရှလာဝဒယန်ဂောဝါခယေတဒမ်နွန်းရှိထရာနရှလာဝေပန်ဒီခနင်မအနမချံရိဝါရတတာနင်မနအသောရှာရိုင်ဝါခယေတခကနင်မအစံရိနကစားယက်ဝေရတအလေအနမချံရိရှလာဝဲခါရှုနိုရတူရှလာဝဲပန်ဒီဝါရတူချာနင်မနင်ရမ်သာခင်းနီရှလာဒူအတော်မလွန်နိုရတူရီအလေဝေမဲနယေရှုနံအရမရာရှိဝဲမာရမ်မာရာဝဲထရာမန်ယေဝါခါယေယေရှုနံအရမရာရှိဝဲအဆန်နတကားရီရှလာဒူဝါရတူတာရှလာဒူအတော်လွန်နိုထရာနယေရှုနံအရမရာရှိဝဲထရာယေဖာလာမနေနယေရှုနံရှလာဝဲဒင်းမန်ဝဲကရဲဣရတ်နယေအရနယေရှုနံမာရမ်မာရာဝဲထရာနကဒူဝဲထရာရီဂီမာဝါနအခန့်ပြောမုန်ခါနံခန့်ပြောမုန်ခါကမသာဝဲထရာမခမ်ရှိဝဲထရာကယေရှုနံမာရမ်မာရာရှိဝဲထရာမန်ကယေဝါခါကနမတတမလွန်ရှိဝဲထရာယေမာရမ်မာရာတဆာရနနရမ်သာခေနီပန်ဒီဝါဝဲမကမ်ဝဲပန်ဒီခါရဆောင်နဝါဝဲထရာဆောင်ဘေကယေရှုနံမာရမ်မာရာထရာကယေဝါခနမဇတမနွန်ရှိဝေထရာယေဝရနယေရှုကအသောအခန့်ပေကအသောအန်စင်ဆရိရှံဘေနခတကပိနေကတိကနန်တိကနခရတူဤဝေတူချာဤနကအရမ်အရာရှိဆောရီစွန်ရှိရာယေဝမေခကတတမနွန်ရှိဖဝလာမနီနအခန့်ပေယေရှုဤနအန်စင်ဆေကအရမ်အဆန်အန်ဖန်အန်ဖန်ခဂောနအငောမုံဒန်ကန်ရှာလွန်ရှိလမ်ယေရှုဤနနမခအချုတော်အာလေနမခအေဂောရှာဝေထရာအာလေဝါခယေနိဒရမ်သခေနိအရမရာရှိဝေဗန္နီသခေနိအရမရာရှိဝေကမ္နိထရာယံဂအရမရာရှိဝေထရာရေရှံဘေဂယေရှုနံအရမရာရှိဝေယေရှုနံတီဒူအလ်ဝေယေရှုလပ်ဆံရစ်ဝေထရာရီယေဝါခယေအနမချံရိကမရှုံရှိဝေနိဒရမ်သခေနိမနာလူဝေထရာရီဒင်းမန်ဝေထရာကယံဝရစအသောမလောနာအသောမရှောထရာရီရှံဘေဂနယေရှုနံမာရမရဝေယေရှုလပ်ဆံမရစ်ဝေထရာဂေယေဝါခယေဝေရနံခမ်ရှိဝေကရဲအန်စင်ဆေရီယေရှုကအသောဝေအန်စင်ဆေရီနေခတကပိနေကအနမချံရီရှံဘေကခတူဤဝေဆံရီဤနေကယေရှုဘင္ဒုံသာကေနီအရမရနအသောဝေထရာနယေရှုနံတီတူယေရှုလပ်ဆံရစ်ဝေထရာယေဝါခယမောခတကေနေတံလွန်ရှာယေရှံဘေကဝါ